လိုအပ်တာဒီမှာမချူးဆိုတာဘာမှမရှိဘူးကွာကျွန်တော်ဒီကျုံးပေါ်မှာအကုန်ရှိတယ်လိုချင်တာအကုန်ရတယ်မရတာဘာမှမရှိအဲ့တော့လူငယ်တွေနဲ့လာမယ်ဆိုရင် group like လာပါပြီးရင်ဒီမှာအာကဲလို့ရတယ်ကဲလို့ရတယ်ကျွန်တော်ရှိတယ်ညီကိုကျွန်တော်ကိုမိုးရောကိုလက်ကောကျွန်တော်ကိုဖြိုးပေါ့နော်ပေါင်းရင်ကျွန်တော်ဒီချဝင်လမ်းပေါ်မှာပေါ့ဆိုင်အားလုံးပေါင်းတူတယ်ဆိုင်ရှစ်ဆိုင်ရှိပါတယ်ဗျတော့ဆိုင်ငကကြသားဟုတ်တီးတန်ရောင်းတဲ့ဆိုင်ပေါ့နော်အော်ရန်ကုန်မြို့ရဲ့ဘားထိုင်တဲ့အရသာအလုံးဒီကျွန်တော်ရန်ကင်းဘားလေးမှာပေးထားတယ်ဗျအလုံးမြန်မာပြည်အလွမ်းပြည်ပဲဒီဘားလေးရောက်လာလို့ချင်းမြန်မာပြည်ကိုပြန်ရောက်နေသူခံစားရအောင်ကျွန်တော်ကဒီရန်ကင်းဘားလေးကိုကျွန်တော်ဖွင့်ပြရည်အကြောင်းဖြစ်ပါတယ်ဟုတ်ကျွန်တော်ကဒီထိုင်းတောင်ပိုင်းကော့စမွေးကျွန်းပေါ့နော်ဒီကျွန်းပေါ်မှာကျွန်တော်စောင်းဆိုင်ဖွင့်ထားပါတယ်အဲချီလီရက်စတောင့်နဲ့စမွေးကန်ဂရူရက်စတောင့်ဆိုင်နဲ့ဆိုင်ရှိပါတယ်ပြီးတော့ကျွန်တော်မြန်မာဘားလေးပေါ့နော်ဖွင့်ထားပါတယ်အဲ Amplex နဲ့ DJ နဲ့ပေါ့နော်ရန်ကင်းဘားလို့နာမည်ပေးထားတာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကရန်ကင်းမှာနေလို့ဖြစ်ပါတယ်ခင်ဗျဒီမြန်မာတွေအလဲသွားတာတို့ညဘက်ကြရင်စိတ်အပန်းဖြေတာတဲ့ဖြေတဲ့အခါကြရင်ကျွန်တော်နိုင်ငံသားတွေကဒီတခြားလူမျိုးတွေဖွင့်ထားတဲ့ဒီထိုင်းဘားတွေရှိတယ်အင်္ဂလိပ်ဘားတွေရှိတယ်ခါကြာသူတို့အစ်စစ်ဆေးတာတို့ပေးမဝင်တဲ့အရာတွေရှိတယ်တို့ပြောမြန်မာနိုင်ငံသားတွေဆိုလို့ရှိရင်အဲ့ဒါကြောင့်မလို့ကျွန်တော်ကကိုယ်မြန်မာနိုင်ငံသားတွေလာထိုင်မယ်စားမယ်တောက်မယ်ပြီးတော့တနေ့တာပင်ပန်းသမျှဟိုပေါ့နော်ကျွန်တော်တို့ကဒီညဘက်ကလေးမှာစိတ်အပန်းပြေအောင်ပေါ့ကိုယ်မြန်မာလူမျိုးချင်းချင်းတွေဟိုပြန်ဆုံရမယ်ညဘက်ကလေးမှာတောက်တက်စားတက်ရင်လည်းတောက်မယ်ပြီးတော့ထမင်းဟင်းရတယ်ပေါ့နော်မြန်မာအစားအစာတွေကိုအဓိကထားရောင်းတာပေါ့နော်ကိုမြန်မာလူမျိုးတွေပဲအဓိကထားပြီးရောင်းကျင်လို့ဒီရန်ကင်းဘားလေးကိုဖွင့်ပြရခြင်းအကြောင်းဖြစ်ပါတယ်ဗျဟုတ်ကဲ့ဗျအားလုံးပေါင်း maximum လူ120ထိုင်လို့ရပါတယ်။အယောက်120ထိုင်လို့ရပါတယ်ဗျာ။ဟုတ်။ idea တော့ကျွန်တော် idea ကြီးပဲ။ကျွန်တော် idea ဒီတက်ကက်လေးဆိုလဲခါလေးကြာရင်ဒါတွေကအရန်ဟိုပါဖြစ်သွားပြီလေ။ရှားသွားပြီတော့မများဘူးပေါ့နော်။အဲကြောင့်ဒါလေးတွေကျွန်တော်ပြောဒါဆိုရင်နှီးလေးတွေပေါ့။ဒါဆိုနှီးလေးတွေရက်ထားတာအဝေးကျင်ဒီဘယ်လိုခေါ်မလဲဆိုရင် 3D ပုံစံမျိုးဖြစ်။ဒီကျွန်တော်ဒီဘယ်လိုခေါ်မလဲကြောက်တင်ပုံဆိုရင်ဒါမမပြေကကျွန်တော်မှားထားတာ။အခု idea လေးနဲ့ကျွန်တော်ပြန်လိုက်ရေးထားတာပေါ့ဟုတ်မြန်မာမှုလေးတွေပဲဟုတ်ကဲ့ဗျာအပေါ်တက်ကကျွန်တော် VIP lounge လုပ်မှာဗျာ VIP lounge လုပ်မှာဆိုတော့လက်ရှိကကျွန်တော်ပြင်လို့မပြီးသေးဘူးဟုတ်ကဲ့ဗျာဒီမှာတော့မာလာရှန်ကိုရတယ်မြန်မာစားစာအကုန်ရပါတယ်မြန်မာပြည်ကဘားတွေပေါ့အကင်ဆိုလဲကျွန်တော်မြန်မာပြည်ကအကင်တွေပဲအားလုံးဟုတ်ကဲ့ဗျာဟိုအဓိကတော့တက်တာချောင်းကြီးပေါ့နော်စားလို့ရမယ်တောက်လို့ရမယ်တဲ့တော်တာရှိရမယ်ဟောသူတို့တွေလည်းအရင်ဘယ်လိုခေါ်မလဲဆိုပျော်ဖို့အတွက်နဲ့ပြက်တာမျိုးလည်းမဖြစ်စေချင်ဘူးလေနော်အဲ့ဒါကြောင့်မလို့ပါဟုတ်ဟင်းဆိုရင်လည်းကျွန်တော်ဟင်းလည်းရောင်းပေးတယ်ဗျဒီမှာဆိုလို့ရှိရင်လေဟင်းဆိုလို့ရှိရင်လည်းဟင်းတစ်ပွဲကျွန်တော်ဘတ်90နဲ့ရောင်းတယ်ကျွန်တော်အရင်ဟင်းနှစ်မျိုးပေးတယ်ဗျဟုတ်ကဲ့ဒီမှာဆိုကျွန်တော်ဒီနေ့ဆိုရင်ဟင်းပေါ့နော်ဘဲဦးဟင်းရှိမယ်ကြက်သားဟင်းရှိမယ်5-6နှစ်ရှိတယ်ဝက်သားဟင်းရှိတယ်ပြီးရင်ဒီမှာအရန်ဟင်းတွေလည်းရှိတယ်ဗျကျွန်တော်ဟင်းတစ်ပွဲကို90ရောင်းတယ်တိုးတော်လည်းပဲကျွန်တော်အရန်ဟင်းနှမျိုးပြည့်တယ်တော့ငပိရေတိုးစရာငပိတောင်းပေါ့နော်အဲ့ဒါတွေလည်းကျွန်တော်ပြည့်တယ်ဗျဟုတ်ဘာရှိတယ်ကျွန်တော်တို့ဒီအစားတောက်ပေါ့ကျွန်တော်တို့ဘာထိုင်မယ်ဆိုလို့ရှိရင်ရနိုင်တဲ့စိတ်လက်ဖက်ထောင်းတို့ကျွန်တော်ငရမ်းချောက်ဖုတ်တို့အစုံပေါ့ဟိုရန်ကုန်မြို့ရဲ့ဘာထိုင်တဲ့အရသာအလုံးဒီကျွန်တော်ရန်ကင်းဘာလေးမှာပေးထားတယ်ဗျအလုံးအရသာရောဟိုဒီ taste ပေါ့နော် taste ကောဒီအစားစားရပါပဲ menu လေးကတော့ဟိုတော်များပြည့်စုံပါတယ်ဗျဟုတ်ပြန်မပြီးအလွမ်းပြည့်လေးဖြစ်သွားနိုင်မလားအဲ့ဒါတော့အသေးကြတယ်ဗျမြန်မာပြည်အလွမ်းပြည်ပဲဒီဘားလေးရောက်လာလို့ချင်း
မြန်မာပြည်ကိုပြန်ရောက်နေသူခံစားရအောင်ကျွန်တော်ကဒီရန်ကင်းပါလေးကိုကျွန်တော်ဖွင့်ပြရည်တောင်းရင်ဖြစ်ပါတယ်ဟုတ်ဒါဖြောပြေးဒါကိုဝါသနာပါတဲ့အလုပ်ကလေးတွေပေါ့ဗျာဒါကျွန်တော်ဒီ Amplex ရှိတယ်ပြီးရင် DJ ကျွန်တော်တီးတယ်ဟုတ်ကဲ့ဗျာအဲနောက်ဆိုကျွန်တော်ဒီအဆိုတော်ရဲ့ထပ်သွင်းမယ်ပြီးရင် DJ လည်းကျွန်တော်ဟိုကြိုကြားပေါ့ကျွန်တော်ထည့်သွားမှာဖြစ်ပါတယ်ဗျာဟုတ်အာရှိပါတယ်ဗျာကျွန်တော်မှအဲ့ plan ရှိပါတယ်ကျွန်တော် show ပွဲသွင်းဖို့ပေါ့ကျွန်တော်ဒီ The Jam ပြီးတဲ့နောက်ပိုင်းပေါ့ကျွန်တော် show ပွဲသွင်းမှာပါတလဟိုတပွဲကျွန်တော်သွင်းမယ်လို့ကျွန်တော်စိတ်ကူးထားပါတယ်ဗျာပထမကျွန်တော်ပထမဆုံးစရိုက်တဲ့ကားကနှလုံးသားမဲ့နှင်းသည်ဗျ။အာကိုကျော်ရဲအောင်လို့လည်းကိုကျော်ရဲအောင်ရဲ့ပြီးတော့နန်းစုရီဆိုးရဲ့ပေါ့နော်။အဲ့ဒီဇာကားလေးမှာကျွန်တော်ပါဝင်တရုပ်ဆောင်ဖြစ်ခဲ့တယ်ဗျ။ဟိုဒါတာကကိုတင်အောင်ကျော်ကျွန်တော်ရဲ့တငယ်ချင်းမိတ်ဆွေ။အဲ့ဒီကားတော့ channel ကြီးကထုတ်လင့်ပြီးပါပြီဗျ။ဟုတ်ပြီးခဲ့တဲ့နှစ်လလောက်ပါဗျ။ဟုတ်။လိုက်အောင်အကကုမုဒရာပေါ့နော်။ဟိုညီလေးဟိန်းဝေရန်ရဲ့နောက်ပြီးကြရဲ့မင်းသမီးအနေနဲ့စိုးပြေတစဉ်ပေါ့နော်။သူတို့နဲ့ကျွန်တော်တွဲဖက်တရုပ်ဆောင်ထားတယ်ဗျကျွန်တော်ကတော့ဟိုလူချမ်းပေါ့ဗျာဟုတ်အဲ့ကားထဲမှာတရုပ်ဆောင်ထားတယ်ဗျဟင်းဝေးရံနဲ့ကျွန်တော်နဲ့ဟုတ်ကဲ့ဗျအိုးကျွန်တော်ဖွင့်ထားတာတော့ဒီကျွန်တော်တို့ဒီကော့ဆမွေချွဝင်ဘီချ်ပေါ့နော်ချွဝင်ဘီချ်မှာကျွန်တော်မှနောက်ထပ်ဆိုင်နှစ်ဆိုင်ရှိတယ်ဗျကျွန်တော်ကိုယ်ပိုင်ဆိုင်ပေါ့နော်နှစ်ဆိုင်ရှိတယ်ချီလီရက်စတောရဲ့နောက်ပြီးဆမွေကန်ဂရူရက်စတောရဲ့ဆိုင်နှစ်ဆိုင်ရှိတယ်ဗျအဓိကရောင်းတာကျွန်တော်ကပင်လယ်သာရဲ့နောက်ပြီးကြရင်စတိတ်ပင်လေသာ European စားစာပေါ့နော်ကျွန်တော်အဓိကထားရောင်းတာဖြစ်ပါတယ်နိုင်ငံခြားသားကိုရောင်းတာဗျဟုတ်ဒီကျွန်တော်တို့ဒီနိုင်ငံတကာခီးသွားဧည့်သည်တွေအတွက်တီးတန့်ယူရပြီးကျွန်တော်ဖွင့်ထားတဲ့ site ဖြစ်ပါတယ်သို့တော်လည်းပဲကျွန်တော်တို့ဒီမှာညီကို3ယောက်ရှိတယ်ဗျဟိုကမ်ဘူဟိုတယ်အရှိမ Onion 1တစ်ဆိုင်ရှိတယ် Onion 2တစ်ဆိုင်ရှိတယ်ပြီးရင်ကျွန်တော်အကိုအကြီးဆုံးရဲ့ဆိုင်3ဆိုင်ရှိပါတယ်အန်ဒမန်ဆာဆိုင်ရှိတယ်အဲဆိုင်ခွဲပေါ့နော်အန်ဒမန်ဆိုင်ပြီးရင်ဖတ်ထိုင်းအဲနောက်အန်ဒမန်1 2 3ပေါ့အဲကျွန်တော်တို့မှာရှိပါညီကိုကျွန်တော်ကိုမိုးရောကိုလက်ကောကျွန်တော်ကိုဖြိုးပေါ့နော်ပေါင်းရင်ကျွန်တော်ဒီချဝင်လမ်းပေါ်မှာပေါ့ဆိုင်အားလုံးပေါင်းတိုတယ်ဆိုင်8ဆိုင်ရှိပါတယ်ဗျဆောက်ဆိုင်နိုင်ငံခြားသားဟုတ်တီးတန့်ရောင်းတဲ့ဆိုင်ပေါ့နော်ဆိုင်8ဆိုင်ရှိပါတယ်လို့ဝန်ထမ်းတွေကလည်းကိုမြန်မာဝန်ထမ်းတွေပဲဖြစ်ပါတယ်ဟိုနိုင်ငံခြားသားတရားမှမရှိဘူးဆိုင်တဆိုင်မှာအနေဆုံးဝန်တန်းဆိုရင်အယောက်18ယောက်ရှိတယ်အားလုံးကမြန်မာတွေပါပဲလို့ဟုတ်ဈေးနှုန်းကရောဈေးကြီးလာမယ်ဈေးမကြီးပါဘူးကျွန်တော်ဒီကိုမြန်မာလူမျိုးဆိုရင်ကျွန်တော်မြန်မာဈေးနှုန်းနဲ့ကျွန်တော်ရောင်းပေးပါတယ်နောက်ပြီးကြရင် 20% လဲကျွန်တော် discount ပေးတယ်ကိုမြန်မာလူမျိုးတွေလာတဲ့အခါကျရင်ပေါ့နော်ကျွန်တော်ဒါကတော့ကိုနိုင်ငံသားတွေကိုလူမျိုးတွေကျွန်တော်ပြန်ပြီးတော့ဟိုစုံတဲ့အနေနဲ့ကျွန်တော်က official 20% ကျွန်တော် discount ချပေးတယ်ဘယ်သူပဲလာအော်အဲ့ဒီဖြစ်လာလို့ရှိရင်ကျွန်တော် 20% discount ကျွန်တော်ချထားပေးပြီးသားအဲ့တော့ပင်လယ်သာလက်လက်ဆက်ဆက်စားလို့ရတယ်နောက်ပြီးကြရင်ကျွန်တော် import ဖြစ်တဲ့အဲ Australia steak ပေါ့နော် Australia မဲသားအဲ့ဒါကြီးရမယ်နောက်ပြီးကြရင်ဒီ lamb လို့ပေါ့နော်သိုးသားတို့ပါတော့အကုန်ရပါတယ်ဗျဟုတ်ဟိုကျွန်တော်ပြောချင်တာပေါ့နော်မထင်ပါနဲ့လို့လုံးဝဈေးမကြီးပါဘူးဘာဖြစ်လို့ဆိုတော့ကျွန်တော် local food လည်းရတယ်လေကျွန်တော် local food ဆိုတာကျွန်တော်ဒီ Thai food ပေါ့ဒီ Thai food ဆိုရင်လည်းကျွန်တော်ရောင်းလာဟင်းတပွဲကို80 90ဘတ်ဆိုတော့ဘာမှမဝင်လဲဆို1900ပဲလေဟင်းတပွဲကိုဒါလည်းလူတယောက်ကောင်းကောင်းစားလို့ရပါတယ် average အနေနဲ့တယောက်ကိုဘာမှမဝင် 1000 ခွဲဆိုလို့ရှိရင်ကျွန်တော်ဒီ sign တွေမှာစားလို့ရတယ်လာတဲ့မနေဗျ။ဘာကြောင့်ကျွန်တော်တို့ဒီမှာနေခဲ့တာ20လေ။အဲတကယ်လို့ဒီကျောင်းကမကောင်းဆိုရင်ကျွန်တော်လည်းမနေပါမဟုတ်ဘူးပြန်ပါ။ဒီကျောင်းကနံပါတ်1ပတ်စံရှာလို့အရန်ကောင်းတယ်။နံပါတ်2လွတ်လပ်မှုအပြည့်အဝရှိတယ်။တကယ်လို့ဒီကျောင်းကိုလာလို့ကျွန်တော်တို့လေရင်နဲ့လာမယ်ဆိုရင် Bangkok Airways ပေါ့နော်။စွမ်းနေဖုန်ကနေကျွန်တော်တို့ဒီ Cosmo ကိုကျွန်တော်လေရင်နဲ့လာလို့ရတယ်။တိုးတော်လည်းပဲဒီလေရင် flight ကပေါ့နော်။ပတ် 9,000 ကျော် 1 flight ကိုပတ် 9,000 ကျော်နည်းနည်းဈေးကြီးတယ်ဗျ။အဲ့တော့တောင်လူကြတော့ဒီလူအများနဲ့လာမယ်ဆိုရင်တို့တို့က budget ကိုပြန်သွားကြည့်တယ်လေကြည့်တဲ့ခါကျတော့ဟိုဈေးများလို့မလာဖြစ်တဲ့လူတွေလည်းရှိတယ်အဲ့ဒီနေရာမှာကျွန်တော်အကြံတစ်ခုပေးနေတာပေါ့နော်အချိန်ရရင်ပေါ့ဟိုဘန်ကောက်ကနေ bus နဲ့လာပါ800ကျော်ပဲကြာမယ်တော့မဟုတ်ရထားနဲ့လာမယ်ဆိုရင်
ဘတ်200ကျော်ပဲကြာပါဆူရထာနီမြို့ကိုရောက်မယ်ဘန်ကောက်ကနေပြီးလို့ရှိရင်အဲ့ဒီကဘတ်180ပြီးလို့ရှိရင်ကော့စမွေကျွန်းကိုတန်းပြီးရောက်တယ်ဆူရထာနီမြို့ကနေဒီဘက်ကိုကားစီးတယ်တင်းမောပေါ်တက်မယ်ပေါ့နော်ပြီးတာနဲ့ဒီဘက်ကိုကားနဲ့ဆက်မယ်ပေါ့အချိန်ကတော့တနာ45မိနစ်ကြာတယ်တင်းမောသိရတာပေါ့နော်ဘယ်ကန်းကြီးလှတယ်ကန်းကြီးစပိတ်အကျယ်ကပေ50လောက်ပဲရှိတယ်ပေ50လောက်ပဲရှိတဲ့ခါကျတော့ဟိုနေပူလှမ်းလာရောရေကူးလာရောအဆင်ပြေတယ်လေပြီးတော့ဟိုတယ်ကြီးကလည်းအများအပြားကတို့ဒီ B site မှာရှိတယ်ဆိုတော့ကိုဟိုတယ်ကထွက်လာတယ်ရေကူးမယ်ရေချိုးမယ်ပြီးရင်အခန်းပြန်တက်လို့ရတော့ဦးကဲတို့နဲ့မတူဘူးကဲကြတော့သူကပတ်တော်မှာဆိုလို့ချင်းသူကတခြား site မှာပဲရှိတာလေတီးတန့်ကြီးကိုကမ်းကြီးကိုတကူးတကသွားဒီမှာကျတော့ဒီကိုတဲတဲ့ဟိုတယ်မှာတခါတဲ့ beach ပါပြီးသားလေနော်အဲ့ဒါကြောင့်မလို့အာဒီကျွန်းမှာဆိုရင်ဒါဆိုချဝင်းဘီချပေါ့နော်ချဝင်းဘီချတခုရှိမယ်မဲနမ်ရှိမယ်နာထွန်ရှိမယ်ပြီးရင်လမိုင်ရှိမယ်နာမွန်ရှိမယ်ဟော၄၅ခုလောက်ရှိတယ်ဒါပေမဲ့ဒီကျွန်းလုံးကတော့ကမ်းခြေတွေကြီးပါပဲဒါပေမဲ့အထင်ကြီးရတော့ခုနကကျွန်တော်ပြောသွားတဲ့ကမ်းခြေတွေပေါ့နော်အဲ့ဒါတွေအားလုံးရှိပါတယ်ဟုတ်ဒီကျွန်းကဘယ်ဘီချဖြစ်ချဝင်းပဲဒါလုံးဝဒေါင်းထောင်းဒါ main downtown မှာကျော်ဝင် night life ရှိမယ် beach ရှိမယ် hotel အလုံးအများဆုံးရှိတယ်ဟုတ်အခုရဲ့ဆိုင်နေရတဲ့ဒီ beach မှာဒီကျွန်တော်ဆိုင်နေရတဲ့ဒီ beach မှာရှိတာဗျဟုတ်ဘာလို့ဒီ beach နားမှာရွေးပြီးခွင့်အဓိကတော့ဒါအစီဆုံးနေရာလေးစနလာနေပါအများတန်းလူရှိတယ်လူပြတ်သွားတယ်ဆိုတာမရှိဘူးဗျဟုတ်အဓိကကျွန်တော်ဒီကျွန်းကတော့ဒီ70 km ပါနော်ကီလို80 around ရှိတယ်ဗော mainland နေဆိုလို့ရှိရင်အာနာမည်ကြီးတဲ့ဖျားတွေရှိတယ်တကူကြီးဖျားတွေရှိတယ်ရဟန်းသားတွေရှိတယ်ဟိုဆွဲဆောင်မှုကတော့တာရတယ်လှပ်ပတယ် night life အနေနဲ့ကလပ်တွေရှိမယ်ဘားတွေရှိမယ်ည၄နာရီ၅နာရီအထိပေါ့နော်မနက်၅နာရီမနက်၅နာရီအထိပေါ့စီကားတယ်ပေါ့နော်အရန်စီတယ်ပေါ့နော်အဲ night life ကိုကြိုက်တဲ့လူကလည်းဒီမှာလာလို့ရတယ်ရွက်လေစီးမလားကို speed boat စီးမလားကြိုက်တာကို private အကုန်လုပ်လို့ရတယ်အကုန်လိုအပ်တာဒီမှာမရှိဘူးဆိုတော့ဘာမှမရှိဘူးကွာကျွန်တော်ဒီကျွန်းပေါ်မှာအကုန်ရှိတယ်လိုချင်တာအကုန်ရတယ်မရတာဘာမှမရှိဘူးအဲ့တော့လူငယ်တွေနဲ့လာမယ်ဆိုရင် group light လာပါပြီးရင်ဒီမှာအာကဲလို့ရတယ်ဖြဲလို့ရတယ်ကျွန်တော်ရှိတယ်ဟုတ်ကဲ့ချင်းနေဖွင့်နေမြန်မာစားစာတွေစားရဆိုတော့ဒီဘက်ကအမြဲအလုပ်ပြီးရိုင်းလာဖြစ်တယ်ပေါ့နော်။ထူးခြားတာအစားတောက်ကောင်းတယ်ပြောလို့ရှိရင်အဲ့လိုမြန်မာစာပေါ့နော်ကတ်ထားတာလေးရှိရပြောရှင် decoration လေးလည်းလာတယ်အဲ့အကြောင်းလာဖြစ်တာ။ဒီကိုစားလာလို့ရှိရင်စားဖြစ်တာမာလာရှန်ကောမာလာရှန်ကောအရင်ကောင်းတယ်မာလာရှန်ကောစားအများကြီးအိမ်ဝင်လွယ်နေပုံမှန်ပြောရရင်မြန်မာအစားတောက်လည်းကျွန်တော်လွယ်နေကျွန်တော်ဒီကိုရောက်ခါဆောင်ဆိုထိုင်းစကားမပြောတတ်ဘူးအင်္ဂလိပ်စကားပြောတတ်မယ်တော့ထိုင်းစကားမပြောတဲ့အခါမှာအစားအသောက်မှစားရတဲ့အခါမှာပေါ့နော်ကိုယ်နိုင်ငံမှာဆိုရင်တော့ချိုလေးပေါ့ပေးပါတော့အငံလေးထည့်ပေးပါအောင်လို့အဆက်လေးလျှော့ပေးအောင်ပြောလို့ရတဲ့အခါမှာမစားမတောက်ရအောင်ပြောပြောရင်အစားအသောက်ငတ်တဲ့ပတ်စံရှိနေတော့မှအပြည့်ရောကိုယ်အိမ်လိုမျိုးခံစားရတယ်ပေါ့နော် home နဲ့ house နဲ့ကွာဆိုလိုမျိုးပေါ့နော် house ကလူများနေပေမဲ့ house ဆိုတာနှွေးထွေးတယ်ကျွန်တော်ကတော့ဒီနာကိုယ့်ရဲ့မိသားစုအိမ်လိုမျိုးလေးပေါ့နော်ဒီနာလည်းအဲ့လိုခံစားရတယ်အိမ်ုံပြောင်းဆိုလိုမျိုးပဲကွာဟုတ်ဘယ်လိုပြောမလဲတော်တော်လေးကျွန်တော်တို့မောချက်နေတဲ့အချိန်ကာလတစ်ခုမှာကျွန်တော်တို့အတွက်ပန်းပြင်းနေရာလေးတစ်ခုလည်းဖြစ်စေတယ်မမပြေရဲ့ဟိုပြီးတော့ခါကျတော့ကျွန်တော်တို့သူများနေရာရောက်နေပဲတိုင်းတမားကိုရောက်နေရဆိုပေမဲ့လည်းကိုယ့်ရဲ့မြန်မာနိုင်ငံရဲ့လွမ်းမွေးသွက်လေးတစ်ခုကိုကျွန်တော်ပြန်ခံစားမိတယ်လို့ခံစားရတယ်အရင်ကအချိန်လေးပေါ့နော်ဟုတ်တန်းတကယ်ပီတိဖြစ်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့အဲဒီထိုင်းနိုင်ငံမှာကဗျာပြောမယ်ဆိုရင်တနေ့တာကျွန်တော်တို့ကအလုပ်တွေနဲ့ပဲအချိန်ကုန်ခဲ့ရတယ်ပေါ့နော်အဲ့တော့အဲအလုပ်တွေနဲ့အချိန်ကုန်ခဲ့တဲ့အခါမှာဒီဘားလေးမှာလာထိုင်မယ်ကျွန်တော်တို့မြန်မာသချင်းလေးတွေဆိုရတဲ့အတွက်ကိုယ့်အနေနဲ့လည်းပီတိဖြစ်တယ်သူတို့အတွက်လည်းကိုယ်ဝမ်းသာတယ်ဗျာအဲ့တော့ဒီမှာဆုံခွင့်ရတာလည်းကျွန်တော်ဝမ်းသာတယ်ပေါ့အဲ့လိုပဲပြောမှာလာပြီးတော့ဗောနော်ရင်းနှီးမြှုပ်နှံခြင်းတဲ့လူတွေအားလုံးကိုကျွန်တော်က warmly welcome ဗောနော်မျိုးထွေးစွာကြိုးစားပါတယ်တချို့ຢာတွေမသိသေးဘူးဟောမသိသေးတဲ့ຢာတွေကိုကျွန်တော်ရှင်းပြလို့ရတယ်เนาะ company နေနဲ့အလုပ်လက်တွဲလုပ်ခြင်းလားသို့မဟုတ်တွမ်းသူတို့ company ဖွင့်ပြီးလုပ်မလားအရာအလုံးကျွန်တော်ရှင်းပြပေးလို့ရပါတယ်ဒါပေမဲ့ဟောအရင်ဆုံးဒီကျွန်းကိုဟိုလာလဲကြဖို့ဖိတ်ခေါ်ပါတယ်စီပေါ်ရေးလာကြည့်ပါ
哦，冇地点呀的，新路线嘞，就那 Facebook 刚好按拉比了，就那那卡表路呀吧那边好。那今嘛，就那密码比亚 DJ 的要就那哪哈吧嘞？你嘛哩 Marine Jam 不咯 ？DJ， 那今十多年的嘛，就那里杨金巴西嘛，哦，拉比咯。DJ TV 嘛是吧嘞？哎咯，过年嘛那个哪里啊？龙太阳要拉开耶，太阳太阳太阳不咯？要拉别开耶嘞，就那杨金巴西哦，抓要开哇，都配高钱嘛嘞。比如就那 DJ， 就那 DJ 什么嘛系列嘞？就那我们嘛那个咱们嘛路苗的阿龙嘞，再加嘛，就那时间他嘞的。DJ 不咯 ，DJ 巴黎嘞哦，拉比多表现都也话嘞，都杨金巴西嘛，表演嘞你讲出巴黎呀。